Des centaines de footballeurs qui tueraient pour être à ta place, et tu vas quitter tout ça pour aller assister à la naissance de ton enfant qui est un moment dégueulasse. Fait excusez-moi, Zobi, où le mấy mày là cái cái mẹ, đáp bông dây mẹ, biết bao lâu sẽ xí đi luôn lệ. Đó này mẹ, sẽ chú lý phép bộ tuần này thoát bao mẹ bỏ lý. Khu lùm nhớ, như chẳng là để với bạn mù rì ha, các bạn lúc nào có lúc bị tật đi cô, chỉ chế, trò ta thoát xí cái đó. Đi lâu với bạn nghe đấy, hiện tại Aza Media, lấy kỹ cái tên đạo của bà, nhà lúc này giờ sang nhà đấy thì lâu khát toàn gì cái bà đấy. C'est devenu une affaire mondiale. David Beckham a apporté son soutien aujourd'hui à Jérémy Doku. ဘောလုံးမပိုင်းရဲ့အိမ်မက်ကဘာဖလားကစားကွင်းဆိုတာနဲ့မိသားစုတန်ရောစဉ်လူတစ်ယောက်ရဲ့ဘဝမှာဓာရီထိတ်တိုက်တွေ့လာရင်ဘယ်အရာကိုရွေးချယ်မှာလဲကဘာဖလားဆိုတာဘောလုံးမပိုင်းအတွက်ဘဝနဲ့ယဉ်ပြီးအိမ်မက်မဲ့ရတဲ့နေရာပါလူပေါင်းတန်းချီကစားသမားရာပေါင်းများစွာဟာဒီနေရာကိုရောက်ဖို့အများကြီးစူးစမ်းခဲ့ရပြီးအချို့ဆိုကဘာဖလားကွင်းနဲ့ခြေချခွင့်ရဖို့အကျွေးတွေတင်တဲ့အထိဖြစ်ခဲ့ကြတာပါဘယ်ဂျီယန်ရဲ့လူငယ်တိုက်စစ်မှုဂျယ်ရမီဒိုကူအတွက်လည်းကဘာဖလားကစားခွင့်ရတယ်ဆိုတာသူ့ဘဝရဲ့ကြီးမားဆုံးဖွင့်ရေးပါပဲဒါပေမဲ့ဘယ်ဂျီယန်အသင်းအီရန်နဲ့တည်ရကြခဲ့လို့ဝေဖန်မှုတွေပြင်းထန်နေစင်မှာပဲဒိုကူစီကိုဖုန်းတကော့ရောက်လာခဲ့ပါတယ်အဲ့ဒါကတော့သူ့ဇနီးဖြစ်သူရှီရင်ကသူတို့ရဲ့တာဦးလေးကိုဝေးဖွားတော့မယ်ဆိုတဲ့သတင်းပါပဲဒီသတင်းကိုကြားပြီးတဲ့နောက်မှာဒိုကူဟာတွန့်ဆုတ်နေပဲဇနီးဖြစ်သူဘေးမှာရှိနေဖို့ဘယ်ဂျီယန်အသင်းကန်ကနေချက်ချင်းပဲလေရင်စီးပြီးထွက်ခွာခဲ့ပါတယ်။အဲဒီချိန်မှာရဲတော်ပီယာရွန်ကလိုကူကိုပြင်းပြထန်ထန်ဝေဖန်ခဲ့တာပါ။ဒီကဘာဖလားကိုလာဖို့အခြားသူတွေဆိုရင်အရာအလုံးဆုံးလုပ်ခဲ့ကြရတာ။ဒါကိုရှင်ကချက်ကြိုးလေးဖြတ်ဖို့အတွက်နဲ့ထွက်သွားမယ်ပေါ့လေ။ဝါဖလားဆိုတာတန်ကောင်းမှကစားခွင့်ရတဲ့မဟာအခွင့်အရေး။တခြားဘောလုံးသမားတွေဆိုရှင့်လိုနေရာရောက်ဖို့ဘာမှမဆိုလုပ်ကြမှာ။ဒီလိုခွင့်ရမျိုးကိုရှင့်ဘဝမှာနောက်တစ်ခေါက်ရချင်မှရတော့မှာ။10နာရီလောက်ချိန်ကုန်ခံပြီးကြီးသွားရမယ်။ပြီးရင်စိတ်လှုပ်ရှားမှုတွေအများများပြီးပင်ပန်းတာပဲရှိမှာကမ္ဘာဖလားပွဲနဲ့အလွဲခံမယ်ပေါ့လေဒီဝေဖန်မှုဟာမြင်းပွားစရာဖြစ်ခဲ့ပြီး online ပေါ်မှာတော့နှုတ်ခတ်ခဲ့သလိုပြင်သစ်သတင်းဌာနလေကီဟာလည်းသတင်းတောက်ပီယာရွန်ရဲ့ဝေဖန်မှုအတွက်ပြန်တောင်းပန်ခဲ့ရသလိုပီယာရွန်ကိုလည်းယာရုကရပ်ဆိုင်းခဲ့ရပါတယ်ဒီဖြစ်ရမှာအသင်းကိုဦးစားပေးတင်နေဆိုတဲ့မှတ်ချက်တချို့ရှိပေမဲ့လည်းအများစုကတော့မိသားစုကအားလုံးထက်ပိုရေးကြည့်တယ်ဆိုပြီးဒိုကူဘက်ကယက်တီခဲ့ကြပါတယ်အဲဒီသတင်းကဘာဖလားနဲ့အလွဲခံမလို့လားဆိုပြီးဝေဖန်ခဲ့ပေမဲ့ဒိုကူဟာမိသားစုနဲ့အတူအကြာကြီးရှိမနေခဲ့ပါဘူးဒိုကူဟာဖခင်တယောက်အနေနဲ့တာဦးလေးပရစ်လူလောကထဲဝင်လာခြင်းကိုကြိုးဆိုပြီးတာနဲ့မကြခင်ပါပဲကမ္ဘာဖလားပွဲပြန်နှွှဲဖို့ဘယ်ဂျီယန်အသင်းစီပြန်လာခဲ့ပါတယ်ဒိုကူဟာသတင်းတောက်ပြောတဲ့ချက်ကျိုးကိုလည်းအောင်မြင်မြင်ဖြတ်နိုင်ခဲ့တယ်လို့ဘယ်ဂျီယန်အတွက်လည်းကမ္ဘာဖလားပြိုင်ပွဲမှာအကောင်းဆုံးပေးဆက်ကစားဖို့အသင့်ရှိနေပါပြီဖခင်ကောင်းတယောက်ဖြစ်မိသားစုကိုဦးစားပေးခဲ့သလိုနိုင်ငံအတွက်လည်းပြန်လည်ပေးဆက်ဖို့ရခင်စိတ်နေစီပြန်ရောက်လာပါပြီမိတ်ဆွေတို့ရောဒိုကူရဲ့နေရာမှာရှိနေခဲ့ရင်ဘယ်လိုဆုံးဖြတ်မှာလဲမိသားစုကိုပဲဦးစားပေးမှာလားကမ္ဘာဖလားကိုပဲဦးစားပေးမှာလားဆိုတာ comment မှာပြောခဲ့ပါအောင်ဒီဗီဒီယိုလေးကိုမောကြတယ်ဆိုရင် like နဲ့ share လုပ်ပေးပါအောင်နောက်ထပ်စိတ်ဝင်စားစရာကမ္ဘာဖလားဇာတ်လမ်းတွေကိုသိရဖို့ channel ကို subscribe လုပ်ထားဖို့လည်းမမေ့ပါနဲ့ဦးများနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်ဗျာ